ပရိသတ်များအလုံးနဲ့မင်္ဂလာပါရှင်မြမကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များရှင်လီဗီးယားနဲ့ရေဝန်ဖြစ်ပေါ်နေတဲ့မူလီဝဒဦးစည်းဌာနကထုတ်ပြန်လိုက်တဲ့သတင်းတွေနဲ့အိန္ဒိယမူလီဝဒကထုတ်ပြန်လိုက်တဲ့မူလီဝဒသတင်းထိုင်းမူလီဝဒကထုတ်ပြန်လိုက်တဲ့မူလီဝဒသတင်းတွေကိုပြန်လည်တစ်ဆင့်မျှဝေပေးပါမယ်မင်္ဂလာပင်လယ်ော်ချင်းနေဒီနေ့မြန်မာစံတော်ချိန်7နာရီခွဲချိန်တိုင်းထွာချက်တွေဟာမင်္ဂလာပင်လယ်ော်နဲ့နောက်မြောက်ပိုင်းနဲ့၎င်းနဲ့ဆက်စပ်လျက်ရှိသောအနောက်လေပိုင်းအိန္ဒိယနိုင်ငံအော်ရီတပြည်နယ်တောင်ပိုင်းကမ်းလွန်အင်ဒရာပရာဒေ့ရှ်ပြည်နယ်မြောက်ပိုင်းကမ်းခြေတို့မှာဖြစ်ပေါ်နေတဲ့လီဗီးယားနဲ့ယဝင်ဆက်လက်တည်ရှိနေပါတယ်အဆိုပါလီဗီးယားနဲ့ယဝင်ဟာအနောက်ဘက်ကိုရွှေ့လျားနိုင်ပြီးနောက်24နာရီတွင်အိန္ဒိယနိုင်ငံအော်ရီတပြည်နယ်တောင်ပိုင်းနဲ့ချက်တကတ်ပြည်နယ်တောင်ပိုင်းကိုဖြတ်ကျော်နိုင်တယ်လို့ခန့်မှန်းရပါတယ်မူလီဝဒနဲ့ဆလာဘေတာညွှန်ကြားမှုဦးစီးဌာနရဲ့စက်တင်ဘာလ6ရက်နေ့တွင်မြေကြီးကြီးချင်းတတိပေးချက်တွေကိုတင်ဆက်ရမယ်ဆိုရင်ယနေ့မြန်မာစံတော်ချိန်7နာရီခွဲချိန်တိုင်းထွာချက်တွေအားငဝင်မြေရံငတိုင်းကျောင်းမြို့ရဲ့စိုးရင်ရေမအောက်ပေဝက်ခန့်ရောက်ရှိနေပြီးအဆိုပါမြေရံနောက်3ရက်တွင်၎င်းမြို့ရဲ့စိုးရင်ရေမအထက်ကိုရောက်ရှိနိုင်ပါတယ်။သို့ဖြစ်ပါ၍ငတိုင်းကျောင်းမြို့တွင်ရှိမြေကန်းနီးနှင့်မြေနေပိုင်းနေထိုင်သူတွေအနေနဲ့အထူးသတိပြုပါရန်ကြိုတင်အကြံပြုအပ်ပါတယ်ရှင်။ပင်လယ်ပြင်ခီးတွေမူလဝဒခံမှန်းချက်တွေကိုဆက်လက်တင်ဆက်ပေးပါမယ်။2023ခုနှစ်စက်တင်ဘာ6ရက်နေ့တွင်မူလဝဒနှင့်ဇလဘေးတာညွှန်ကြားမှုဦးစီးဌာနကထုတ်ပြန်လိုက်တဲ့မူလဝဒအခြေအနေတွေနဲ့ပင်လယ်ပြင်ခီးမှတ်တမ်းတွေအားပင်လယ်ပင်လယ်အခြေအနေယနေ့မြန်မာစံတော်ချိန်9နာရီခွဲချိန်တိုင်းထွာချက်တွေကဘင်္ဂလားပင်လယ်ော်အနောက်မြောက်ပိုင်းနဲ့၎င်းနဲ့ဆက်စပ်လျက်ရှိသောအနောက်လေပိုင်းအိန္ဒိယနိုင်ငံအော်ရီတပ်ပြည်နယ်တောင်ပိုင်းကမ်းလွန်အင်ဒရာပရာဒေ့ရှ်ပြည်နယ်မြောက်ပိုင်းကမ်းခြေတို့မှာဖြစ်ပေါ်နေတဲ့လီဗီးယားနဲ့ယဝင်ဆက်လက်တည်ရှိနေပါတယ်အဆိုပါလီဗီးယားနဲ့ယဝင်ဟာအနောက်ဘက်ကိုရွှေ့လျားနိုင်ပြီးနောက်12နာရီတွင်အိန္ဒိယနိုင်ငံအော်ရီတပြည်နယ်တောင်ပိုင်းနှင့်ချက်တကက်ပြည်နယ်တောင်ပိုင်းကိုဖြတ်ကျော်နိုင်တယ်လို့ခန့်မှန်းချက်တွေမှာတွေ့ရပြီးကပ်ပလီပင်လယ်ပြင်နယ်ဘင်္ဂလားပင်လယ်အော်တို့မှမုတ်တုံတွေကကောင်းနေပါတယ်။ရန်ကုန်မှာတနင်္လာနေ့ကင်းရင်းတခြားပင်လယ်ပြင်ကြီးတွေမူလီဝဒခန့်မှန်းချက်ရာယနေ့မွန်းတဲမှာနောက်24နာရီတွင်နေရာနှံပြားမိုးထစ်ချုံရွာပြီးနေရာကွက်ရွေမိုးကြီးနိုင်ပါတယ်။အမြင့်တာ၃မိုင်မိုးရွာစင်မိုင်ဝက်ခံရေပြင်းလေးနောက်သို့မဟုတ်နောက်တောင်တနအိကိုပင်လယ်မိုင်10မိုင်မှ15မိုင်တခါတည်းရန်35မိုင်မှမိုင်40လိုင်းချီနေလိုင်းကြီးနံပြီးလိုင်းမြင့်မှ10ပေမှ10ပေခန့်ရန်ကုန်မှာရခိုင်ကင်းရင်းတခြားပင်လယ်ပြင်ကြီးတွေမိုးလေဝသခံမှန်းချက်ရာယနေ့မွန်းတက်မှာ24နာရီတွင်နေရာနှံပြားမိုးထစ်ချုံရွာပြီးနေရာကွက်ရွေမိုးကြီးနိုင်ပါတယ်အမြင့်တာ၃မိုင်မိုးရွာစင်မိုင်ဝက်ခံရေပြင်းလေးတောင်သို့မဟုတ်အရှိတောင်တနအိကို15မိုင်မှမိုင်20တခါတည်းရန်35မိုင်မှမိုင်40အထိတိုက်ခိုက်နိုင်ပါတယ်။လိုင်းချင်းတွေကတော့လိုင်းကြီးနိုင်ပါတယ်ရှင်။လိုင်းမြင့်ကတော့10ပေမှ10ပေခန့်ထိမြင့်တက်နိုင်ပါတယ်ရှင်။ဒီနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်အထိအချိန်ပေးပြီးနားဆင်ကြည့်ရှုပေးခဲ့ကြရတဲ့ပရိသတ်တူချင်းစီတိုင်းကိုလည်းကျေးဇူးများကြည့်တင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါတယ်ရှင်။ပရိသတ်များအားလုံးပဲတအားပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်။